နှုံမင်းကြီးမရှိခဲ့ရင်ဘာဖြစ်သွားမလဲ။ထင်ရှားဆုံးပြောရရင်မနှုံမင်းကြီးသာမရှိခဲ့ရင်ဒီဘက်ခေတ်လူတွေရင်ကျေးမှုအမှုပညာထွန်းကားတဲ့မန္တလေးမြို့ကြီးကိုမြင်တွေ့ခွင့်ရှိမှာမဟုတ်ပါဘူး။မနှုံမင်းကြီးကရတနာဘုံခေတ်ကိုစတင်သူမန္တလေးရတနာဘုံမြို့တီနန်းတီမင်းတရားကြီးပဲဖြစ်ပါတယ်။ဒါကြောင့်မန္တလေးသားတွေကမနှုံမင်းကြီးကိုလေးစားချစ်ခင်ကြပါတယ်။မနှုံမင်းကြီးသာဘုရင်ဖြစ်မလာရင်မြမသမိုင်းမှာရတနာဘုံခေတ်တစ်ခုလုံးပျောက်ဆုံးသွားပြီးအင်္ဂလိပ်နယ်ချဲ့လက်အောက်ကိုအနှစ်30လောက်ဆောပြီးရောက်သွားဖို့ကတေချာတယ်လို့ရှိပါတယ်။အရက်တော့မူယူပြီးကြက်တိုက်ငှက်တိုက်နေတဲ့ပကံမင်းလက်ထက်မှာအင်္ဂလိပ်ကဒုတိယကျူးကျော်စစ်ဆတ်တင်ပါတယ်။မျိုးရီဖြစ်တဲ့မင်းနှုံးနဲ့ကနောင်ကိုဓမြတိုက်မှုနဲ့အမှုစင်ဖမ်းမှုလုပ်တဲ့အခါအဖြစ်မနေပုံကံပြီးထိနှဲရယူဖို့လုပ်ရပါတယ်။ပကံမင်းဟာအင်္ဂလိပ်ကိုဆက်လဲရှုံနန်းလဲကျသွားပါတယ်။မင်းနှုံးမင်းဟာကိုမောင်မင်းဆက်ရဲ့ဒုတိယမြောက်နောက်ဆုံးပြင်ဖြစ်ပေမဲ့လည်းဘိုးတော်ဘုရားပြီးရင်26နှစ်နဲ့နန်းသက်အရှိဆုံးဘုရင်တစ်ပါးဖြစ်ပါတယ်။သူကြောင့်ပဲဇရနာဘုံခေတ်ဆိုတာဖြစ်လာပြီးရှင်ကျေးမှုအမှုပညာစာပေဘာသာရေးကိစ္စတွေမှာအများကြီးဖွံ့ဖြိုးစီပင်လာခဲ့ပါတယ်။အင်္ဂလိပ်ရဲ့ကျူးကျော်စစ်တွေနဲ့ရှင်းမင်းများအုပ်ချုပ်ပုံညံဖြစ်လို့ဇက်တိုက်ကြဆင်းလာတဲ့နိုင်ငံစီးပွားရေးဟာမင်းတို့မင်းကြီးလက်ထက်မှာအတော်အသင့်ကောင်းမွန်လာလို့ပြည်သူများအသက်ရှူချောင်ခဲ့ရပါတယ်။မင်းတို့မင်းသားဘုရင်မဖြစ်ခဲ့ရင်ကနောင်မင်းသားရဲ့ပြုပြင်ပြောင်းလဲရင်းနဲ့ဆက်မှုတော်လှန်ရေးတွေလည်းရှိလာမှာမဟုတ်ပါဘူး။မင်းတို့မင်းသားမရှိခဲ့ရင်ဗုဒ္ဓသာသနာမှာပြင်စမသင်္ကန်းရနာဆိုတာလည်းရှိလာမှာမဟုတ်ပဲမန္တလေးကုသိုလ်တော်ဘုရားကဂင်းနှစ်မှတ်တမ်းဝင်ကမ္ဘာအကြီးဆုံးဆောင်းအကြီးလည်းဖြစ်လာမှာမဟုတ်ပါဘူးငင်းငန်ဒီစီမီပိုတောက်တယ်လို့ပြောရအောင်မင်းတို့မင်းကြီးရဲ့စင်နှလုံးအေးချမ်းသူပြီးပြီးနိုင်ငံလွတ်လပ်ရေးနဲ့ငြိမ်းချမ်းရေးမဆုံးရှုံးရအောင်အနောက်နိုင်ငံများနဲ့တန်ငင်းတမန်ငင်းကအစအလိုက်ထိုက်ဆက်ဆံသလိုနိုင်ငံတွင်းပြုပြင်ပြောင်းလဲရေးတွေကိုလည်းအများကြီးပြုလုပ်ခဲ့တာဖြစ်ပါတယ်ဒါကြောင့်မဲမင်းတို့မင်းကြီးလက်ထက်မှာနေချဲ့တွေတတရကျူးကျော်စစ်စတင်မှုအခွင့်မသားခဲ့ပဲဒီဘုံမင်းလက်ထက်ရောက်လို့နိုင်ငံစည်းလုံးမှုပြိုကွဲနေချိန်မှာမန္တလေးကိုကြက်ကလေးငှက်ကလေးဖမ်းလို့လွယ်လွယ်တက်သိမ်းသွားတာကြောင့်ကိုမောင်မင်းဆက်ဟာမိစာကိုစီခံသွားပါတယ်